Namo Buddhana Buddhana Bueno Mugombido Pyashin Bono Namo Namami Pyarido Shikugrava Ipya Today Uzimbio Kudu say Shibahu Yovidas a Kudu yet Jambion, no? Udala Kudala say that, no? Ama Mako Kudu say the bear. Kudu say Shibajan, Mahagudu say Shibajan Bion. Kudala say that, Kudalasa Pale, no? Kudalasa Palace in it, no? Kudu Palutina and swing. Kudu ye Lakana, no? Kudu ye Lakana Palace in the Mate. Messi Money Can't you be? A bit machine and a can you be and a two the young shit, I met the gadget of Maduna. A bit machine can you be? A bit machine was a Macanaguma, an Asari machine, a bit machine. On your way as the Kanaguma one or a sentence are Senamu, the board Namuna one. A bit machine on it, may out. No? A bit machine, we are conjuring it, a bit machine on it. Can you make a solution and maybe on the one? Time a bit machine or a boat hitch. Bit machine, can't you beat it? Good to hear like Nasa to have a no? Uma ain't illusion, busy like machine. But Hamana. A name Mohalutin, a name Mohamho. A name Bawenseja, a name Mohamho, Mohazo Agudo Bishi. No? Mohazo, a Bishi, a nira Mohaze Mohobu, a nira Bawense. Bawense are not giant Tinaling, no? A nira Bimshi, Kero. Have a name on your bill as a baby. A water general or Lazama, damn it, Lura Tapo, a in Burama, when you have a without the nego ta a nation, can't you be as a baby? Either woman, no? And a cootie, a Biamishibu, can't you be any in a channel, good to say, no? Good to say, Uma, no Uzina, Kuna Bello, the nego anyway saying, a bit of machine, can't you beat? Can't you be your malo, no? Who told the no Oma the goes, no? Amara, Lika, no? Mara, Uzin, no, the Gabion and Kajan, Chovido. Sagabion Yashi. I can't be only go, Madame. A bit horror my pian, Piamina Tommy, or Martinama, the look mother of it, Alumni children. Again, I wouldn't know Brusin. Yes, I have a Alumishi, Yanali, she do she, and Yanali and non like she, Yan, she, Malashi, Lemalashi, no Malashi, Penny of Yan she with Alumni Yan Uzi Vitor, within no Aluniam Uzi Yamolo, a Mari, no church of shit, no? A good or Namate, a Bimishimu, Namate, on your bed. And then you don't see good of me, no? Namuna, we don't talk Yamo, no? Is he do like day, to me how do like it? Queer, Lama, Adiwa Jare, low tide, Piscini web, Passani web, Shunway, or Sabe, the Kubu, to me how do it. I Lura, to me la Pamela, one pound. Lura, Bimishu. I Lura Jamlo, over Lugambogo, conjuring me out, yeah. Coco and I want the home shit, no? Lura said I done it to do it, no? I know. Lula de Chima, can you be? A bit of machine. Can you be a blue? Losing a low, better like that. Can you be? No? Losing a be like that Chima, losing a low machine. Losing a low machine, baby, Yuma. No, Toda machine. Not totally, she ran him, she ran him. A bit machine, can you be? No, a loo dancer. The last of the Elue. The last of the mother to me had them that I can't walk. Jilemshi. Can you let be? Can you be a bit as a bishop and let me judge a liver synergy, no? Let me judge a liver synergy. Go quit on, get it to me. I quit no mean I mean I go home. Now how do you tattoo Pusoma? No? Pusoma. A Tila Malujoma to me other good that day, he said resolution. Bishi. No? Hello, Bishi. Aloka. Oh, to me, Lu delusion of Boso.
လူတက်တယ်ဆိုလို့ရှိရင်လည်းအပြစ်ရှိတယ်ရက်ဖမ်းမယ်အဲ့ဒါမြင်တာတယ်နော်နောက်ဆုံးဟုတ်လားဒီလူတွေရဲ့ဟိုကိလေသာတွေလောဘဒေါသမောဟတွေအရာပေါ့နော်မကျင်တဲ့ချက်တွေရှိလို့ရှိရင်ပြန်ပြီးတော့ကိုယ်တော်ဒုက္ခပေးနိုင်တယ်နော်အဲ့တော့သူများတတ်တာအပြစ်မရှိလားရှိတယ်သူ့စာကိုလည်းလိုပဲထောင်ကျနိုင်တယ်နော်ဒါမကောင်းကျိုးပြီးတယ်အပြစ်ရှိတယ်လို့ပြောအပြစ်လည်းရှိတယ်မကောင်းတဲ့အကျိုးလည်းပြီးတယ်နော်အဲ့တော့သူများတီလာတွေဆောင်ထိန်းနေဆိုရင်အပြစ်လည်းမရှိဘူးကောင်းကျိုးလည်းပြီးတယ်နော်အဲ့ဒါမျိုးကိုကုသိုလ်လို့ခေါ်တယ်ကောင်းတဲ့အလုပ်လို့ခေါ်တယ်နော်အဲ့တော့ကိုယ်လောက်တစ်ခုလုပ်တယ်ကုသိုလ်လားအကုသိုလ်လားခွဲခြင်းရှင်းရှင်းလေးဒါနဲ့ကြိုက်ကြည့်လိုက်တော့ငါလုပ်တာအပြစ်ရှိသလားလောကအပြစ်ဟလာဟိုဓမ္မအပြစ်ပေါ့နော်အဲ့လိုနှစ်ခုရှိသလားပေါ့နော်ဟောလောကီအပြစ်လောကုတ္တရာအပြစ်တင်နိုင်သလားပေါ့နော်အဲ့လိုမျိုးတစ်ချက်စဉ်းစားနောက်ပြီးရင်ကောင်းကျိုးဟောပေးသလားနော်ကောင်းကျိုးဟောပေးသလားစဉ်းစားနိုင်အောင်ကောင်းကျိုးပေးရဆိုတော့နမူနာအဖြစ်ပြောမယ်ဆိုရင်ပေါ့နော်ဥပမာသူများပစ္စည်းကိုမတရားယူလိုက်တယ်အဲ့တော့အပြစ်ရှိတယ်ဒါပေမဲ့ဟိုမကောင်းကျိုးကိုလည်းပေးတယ်လက်တလုံးမှာတော့ဟလာဟိုသူများတခိုးမမိဘူးဆိုရင်တော့အဲ့ပတ်စံနေနဲ့သူသုံးလို့ဖြုံးလို့ရတယ်လေအဲ့တော့ကောင်းကျိုးလို့တော့ပြောလို့ရတယ်လက်တလုံးအတွက်ကိုပြောတာနော်တန်တရာအတွက်ကတော့ငါးပါးမှောက်တာပဲနော်အဲ့တော့ဟိုလက်တလုံးအတွက်မှာဟိုဖမ်းမမိဘူးဆိုရင်ဒါသူ့မှာသုံးလို့ဖြုံးလို့ရသေးတယ်စားလို့တောက်လို့ရသေးတယ်နော်အဲ့လိုမျိုးဖြစ်တယ်မှာနည်းနည်းကောင်းကျိုးလေးလို့ပြောလို့ရတယ်ဒါပေမဲ့အပြစ်ရှိလားဆိုရှိတယ်အဲ့ဒါဆိုရင်ကုသိုလ်မဟုတ်ဘူးနော်အဲ့ဒါဆိုရင်ကုသိုလ်မဟုတ်သူများသားများပြောထားတယ်ပျော်ရွှင်ရွှင်နေမှာပဲနော်ဖြက်စီးရလို့သူများသားမျိုးဖြက်စီးရလို့အရသာခံပြီးပျော်ရွှင်ရွှင်နေမှာဒါပေမဲ့အပြစ်ရှိတယ်အဲ့ဒါနော်မကောင်းကျိုးကိုလည်းပေးမှာပဲလက်တလုံးလေးတာရပါမယ်လို့သူ့ရဲ့ဆွေမျိုးအတိုင်းဝိုင်းကရဲနဲ့တိုင်နဲ့တိုင်မယ်ဒါမှမဟုတ်လို့ရှင်သူ့ရဲ့ဟိုလက်စားချေလို့ရှင်လည်းခံရမယ်လက်စားမချေတာတော့အကောင်းဆုံးပဲလူဆိုတာတော့နော်တန်တရာဆိုတာလက်ပတ်အဲ့တော့အဲ့ဒီလိုမျိုးမကောင်းကျိုးကိုပေးတယ်နော်ဟိုအပြစ်ဟိုလက်တလုံးမှာတာယာစရာလေးဖြစ်လို့ကောင်းကျိုးလေးလို့ပြောလို့ရပါမယ်လို့တကယ်ကျတော့လုံးဝဟိုပေါ့နော်သူများကကိုယ်ကိုပြန်ပြီးတော့နှိပ်စက်နိုင်တယ်ဒုက္ခပေးနိုင်တယ်နော်အဲ့တော့ကောင်းကျိုးကိုမပေးဘူးကောင်းကျိုးမပေးဘူးဒါပေမဲ့ကောင်းကျိုးတာယာလက်တလုံးကျူးလွန်နေတဲ့အချိန်လေးမှာကောင်းကျိုးပေးတယ်လို့ပြောလို့ရအောင်တော့အပြစ်ရှိတယ်နော်အဲ့ဒါတွေကိုကုသိုလ်လို့ခေါ်လို့မရအရက်တော့တယ်ဒီလိုပဲအရက်တော့တာတချို့ကအပြစ်မရှိဘူးထင်တယ်ရှိတယ်လေအပြစ်နော်ဘာလို့အပြစ်ရှိရလဲဆိုတော့အဲ့ဒီဟာကောင်းကျိုးမှလည်းမပေးဘူးနော်အရက်တော့လို့မူးသွားတယ်ကောင်းကျိုးမပေးဘူးနော်အဲ့မူးလို့အိတ်နေလဲသူ့မှာလူဘိုးကြီးဖြစ်နေတာလေလောကကြီးအတွက်အသုံးဝင်အဲ့ဒီပုဂ္ဂိုလ်ကနော်အဲ့တော့အပြစ်မရှိပါဆိုတော့ရှိတာပဲသူများကိုဒုက္ခပေးနေမှာမဟုတ်တာမူးရင်ပတ်ရင်နေမှာမဟုတ်တာဆိုပြီးတော့အဲ့လိုပြောမယ်ဒါပေမဲ့အဲ့မူးလိုက်တဲ့အချိန်မှာကိုကဘာမှတ်မိတော့ကိုမူးနေတယ်အရက်မူးနေပြီဆိုလို့ရှိရင်ပစိုးကျလို့ကျွန်မလည်းမသိအင်ကြီးကျလို့ကျွန်မလည်းမသိကိုအေးတဲ့ပတ်စံယူလို့ယူမှလည်းမသိကိုအင်ကြီးကိုနာကြီးချွတ်လို့ချွတ်မှလည်းမသိအဲ့လိုဖြစ်သွားမှာလေအဲ့လိုဖြစ်သွားမှာနောက်ဆုံးနည်းနည်းချင်းတောက်တယ်ထားအောင်တော့အဲ့နည်းနည်းချင်းတောက်တယ်ကြာလာလို့ရှိရင်အဲ့လူကမှတ်ညံနေချွတ်ရမ်းလာတယ်နော်စကားပြောရင်တောင်ပြောမြောက်ပြောဟိုကိုပြောတာဘယ်ရောက်လို့ရောက်မှမသိအဲ့လိုတွေဖြစ်တယ်နော်အဲ့ဒါကြောင့်မလို့အဲ့ဟာတွေအားလုံးကအပြစ်ရှိတယ်ဆိုလို့ရှိရင်ဒါကုသိုလ်မဟုတ်ဘူးကောင်းကျိုးမပေးဘူးနော်ကောင်းကျိုးမပေးဘူးဆိုရင်ကုသိုလ်မဟုတ်ဘူးနော်အဲ့လိုပြောတာနော်အဲ့တော့အဲ့ဒါကုသိုလ်စိတ်တဲ့ကုသိုလ်စိတ်ရဲ့လက္ခဏာနံပါတ်1အပြစ်ကင်းတယ်အပြစ်မရှိဘူးနံပါတ်2ကောင်းကျိုးကိုပေးတယ်အဲ့ဒါကုသိုလ်ရဲ့လက္ခဏာနော်ဒါအနာဝိဇ္ဇာဒုက္ခဝိပါကလက္ခဏာလို့ခေါ်တယ်အနာဝိဇ္ဇာဆိုအပြစ်မရှိဘူးဒုက္ခဝိပါကလက္ခဏာကောင်းကျိုးပေးခြင်းလက္ခဏာရှိတယ်အဲ့ဒါကကုသိုလ်နော်အဲ့ဒီကုသိုလ်တွေဟာနော်ဘလို့ဘာကြောင့်ကုသိုလ်လို့ခေါ်တာလဲဆိုရင်လေဘာကြောင့်ကုသိုလ်လို့ခေါ်တာလဲဒါကုသိုလ်ရဲ့လက္ခဏာအဲ့ဒါဘာလို့ကုသိုလ်လို့ခေါ်တာလဲဆိုရင်တော့နံပါတ်နော်ဟိုတော့ဘာလဲဆိုတော့ကုသိုလ်ကကာမဝဇ္ဇနာကုသိုလ်ရူပဝဇ္ဇနာအရူပဝဇ္ဇနာကုသိုလ်လောကုတ္တရာကုသိုလ်နော်ကာမဝဇ္ဇနာကုသိုလ်ဆိုတာကလှူတယ်တန်းတယ်ပရိစိတ်တရားထိုင်တယ်အဲ့လိုမျိုးကုသိုလ်တွေနော်မဟာကုတ်ကုသိုလ်လို့ခေါ်တယ်ရူပဝဇ္ဇနာအရူပဝဇ္ဇနာမဟာကုတ်ကုသိုလ်ဆိုတာကဇန်နေရတယ်ဆိုလို့ရှိရင်အဲ့ဇန်ကုသိုလ်တွေကဘာဖြစ်လဲဆိုရင်နိဗ္ဗာန်တရားတွေကိုလောင်မြိုက်တယ်နော်နံပါတ်တစ်ခါမတ်ကုသိုလ်ကကြတော့ကိလေသာတွေကိုပယ်ဖြတ်တတ်တယ်နော်ဥပမာသောရပန်ဆိုလို့ရှိရင်ဒိဋ္ဌိဝိသိကိစ္စကိုလုံးဝပယ်ဖြတ်လိုက်တယ်ဗောနော်အဲ့သဘောမျိုးအဲ့တော့ तू ကဘာလဲဆိုရင်ဘာကြောင့်ကုသိုလ်လို့ခေါ်တယ်လဲဆိုရင်ကာမဝဇ္ဇနာကုသိုလ်တွေကနော်လောဘဒေါသမောဟအစရှိတဲ့ကိလေသာတွေကိုတုံ့လှုပ်စေတာ तू ကကင်လှုပ်ပလိုက်တာနော်အဲ့ဒါကြောင့်မလို့ကုသိုလ်ဟိုဘယ်လိုပြောမလဲကုသိုလ်လို့ခေါ်တယ်ဗောနော်တုံ့လှုပ်ကာမဝဇ္ဇနာကုသိုလ်ကိလေသာတွေကိုတုံ့လှုပ်စေတဲ့ကြောင့်မလို့ကုသိုလ်လို့ခေါ်တယ်အဲ့ဒါကာမဝဇ္ဇနာကုသိုလ်နော်ရူပဝဇ္ဇနာအရူပဝဇ္ဇနာဆိုရင်မဟာကုသိုလ်တွေကကျတော့ဘာကြောင့်ခေါ်လဲဆိုရင်ဖြတ်စည်းတာဒီဗရဏတရားတွေကိုတည်င်ကလောင်မြိုက်စေတာတော့နော်လောင်မြိုက်စေတဲ့ကြောင့်မလို့သူကဘာလို့ခေါ်လဲဆိုရင်ကုသိုလ်လို့ခေါ်တယ်
မတ်ကုသိုလ်ကြတော့ဖြတ်စည်းပလိုက်တာကိလေသာတွေနော်လောဘခုနဒိဋ္ဌိနဲ့ဝိသိကိစ္စကိုဖြတ်စည်းပလိုက်တယ်ငါအယူမှန်မဟုတ်တာကိုမကောင်းတာကိုကောင်းတယ်ထင်တယ်ကောင်းတာကိုမကောင်းဘူးထင်တယ်အဲ့လိုအယူမှားတွေကိုဖြတ်စည်းပလိုက်တယ်နော်တန်ត្រာဒုလောဖြစ်နေဘုရားရှိတာဟုတ်ရဲ့လားတရားဟုတ်ရဲ့လားနော်ဘုရားဟုတ်ရဲ့တရားဟုတ်ရဲ့လားတန်ခါးတွေဆိုရောဟုတ်ရဲ့လားအဲ့လိုမျိုးအရိယာတန်ခါးတွေဆိုဟုတ်ရဲ့လားအဲ့လိုမျိုးတန်တရားတွေပွားနေလို့ရှိရင်အဲ့ဒါဝိသိကိစ္စပဲအဲ့ဒီဝိသိကိစ္စမရှိဘူးဒိဋ္ဌိနဲ့ဝိသိကိစ္စကိုသောတာပတိကဖြတ်ပလိုက်တယ်အဲ့ဒီလိုမျိုးအပိအသက်ကိလေသာတွေကိုဖျက်ဆီးတာကြောင့်မလို့မတ်ကုသိုလ်တွေကိုကုသိုလ်လို့ခေါ်တယ်မတ်တရားတွေကိုကုသိုလ်လို့ခေါ်တယ်နော်တခါမဟာဂုတ်တွေကိုကြတော့မဟာဂုတ်တွေကြတော့ကိလေသာတွေကိုသူကနော်လောင်မြိုက်တယ်နော်နောက်ပြီးတော့ဖျက်ဆီးတယ်ပေါ့နော်ဖျက်ဆီးတယ်ကာမဝဆကုသိုလ်ကကြတော့ကိုဦးစင်းတို့မြင်လွယ်ထင်လွယ်တာပေါ့နော်အဲ့ဒါတော့ကိုယ်နဲ့အနည်းဆက်ဆုံးနော်အဲ့ဒါလှူလိုက်တဲ့အချိန်မှာလောဘကိုတုံ့လှုပ်စေတယ်လောဘကိုမရှိဘူးအဲ့ဒီအချိန်မှာလှူလိုက်တဲ့အချိန်မှာလောဘမရှိဘူးလောဘရှိရင်လည်းမလှူနိုင်ဘူးအဲ့ဒီအချိန်ဒီမှာလောဘကိုဖယ်ရှားလိုက်တယ်လောဘကိုတုံ့လှုပ်စေသွားတာပေါ့နော်လောဘတရားတွေနည်းသွားတယ်နောက်တစ်ခါမေတ္တာတရားတွေထားလို့ရှိရင်ဘာဖြစ်လဲဒေါသကိုတုံ့လှုပ်စေတယ်ဒေါသတော့နောက်တစ်ခါပညာအသိပညာတွေတတိတွေအသိတွေရှိနေလို့ရှိရင်ဒါတော့မောဟကိုတုံ့လှုပ်စေတယ်အဲ့ဒါကြောင့်မလို့ကုသိုလ်ခေါ်တာတဲ့ကုသိုလ်လို့ဘာကြောင့်ခေါ်လဲဆိုရင်ကိလေသာတွေကိုတုံ့လှုပ်စေတယ်နံပါတ်1လောဘဒေါသမောဟတို့ဆိုတဲ့ကိလေသာတွေကိုတုံ့လှုပ်စေတယ်နံပါတ်2ဖြတ်စည်းတယ်လောင်မြိုက်စေတယ်နော်ကိလေသာတွေကိုလောင်မြိုက်စေတယ်နံပါတ်3ကကျတော့ဘာလဲဆိုရင်အကျွမ်းမဲ့ဖယ်ဖြတ်တာတခုဆိုရင်တခုအဲ့တခုအမြင့်ဖြုတ်ပလိုက်တာနော်ဥပမာပေါ့ကိလေသာဘင်း၄ထားပါတော့ဗောနော်7သုံးဖို့ကိလေသာဘင်း3ဝင်ရှိတယ်ဆိုပါတော့ဗောနော်ဒီသူဥပမာပေါ့သောတာပန်ကဟဲ့ဒီတပင်ကိုဖြတ်ပလိုက်တယ်ဆိုရင်အဲ့တပင်ကိုအမြင့်ကောင်နှုတ်ပလိုက်တယ်နော်ဟဲ့ဒီမြေအောက်ကအမြင့်အတက်တွေကိုကဖြုတ်တခါတည်းတိမ်ကျုံပြီးတော့ဖြတ်စည်းပလိုက်တာနော်တခါတဂရဂံအနာဂံဒေါသတွေပါတွေကိုဖယ်ဖြတ်လိုက်တယ်ဆိုလို့ရှိရင်နော်ဟဲ့ဒီမှာရှိတဲ့အမြင့်တွေကအစားအကုန်လုံးကိုအမြင့်ကောအပင်စီရောဂိုင်းတွေရောအကုန်ဖြတ်စည်းပလိုက်တာယဟန္တာကလည်းအဲ့လိုပဲယဟန္တာသူပယ်ဖြတ်တဲ့တရားတွေကိုနော်သူပယ်ဖြတ်တဲ့တရားတွေကိုအမြင့်ကနေစပြီးတော့အကုန်လုံးဖြတ်စည်းပလိုက်တယ်နော်အဲ့ဒါမတ်ကုသိုလ်နော်အဲ့ဒါကြောင့်မလို့ကုသိုလ်ခေါ်တယ်လို့ပြောတာနော်ကာမဝဆလောကီကာမဝဆမှာတုံ့လှုပ်စေတယ်နော်မဟာဂုတ်ဆိုတဲ့လောကုတ္တရာမဟာဂုတ်မှာရူပဝဆအရူပဝဆမှာဘာလို့ဆိုရင်ဖြက်စီးတယ်လောင်မြိုက်စေတယ်နောက်တစ်ခါလောကုတ္တရာမှာဘာလုပ်လဲလောကုတ္တရာမှာတော့အမြင့်ကနေလှန်ပြီးတော့နှုတ်ပလိုက်တယ်လို့ပြောတာပေါ့နော်အမြင့်ကနေကိလေသာတွေကိုအမြင့်ကနေလှန်ပြီးနှုတ်ပလိုက်တယ်နော်အဲ့တော့ကုသိုလ်ဆိုတာဘာလဲခုနကကုသိုလ်စိတ်၈ပါးလေအရင်လေးကပြောခဲ့တယ်မဟာကုသိုလ်စိတ်၈ပါးအဲ့ဒီဟာကနော်မဟာကုသိုလ်စိတ်၈ပါးကုသိုလ်လို့ဘာကြောင့်ခေါ်ရလဲလို့ပြောတာပေါ့နော်မဟာကုသိုလ်စိတ်၈ပါးပြီးလို့ရှိရင်ဘာလာမလဲဆိုရူပဝဆကုသိုလ်အရူပဝဆကုသိုလ်မဟာကုသိုလ်လောကုတ္တရာကုသိုလ်အဲ့လိုတွေတော့လာအောင်ပါပေါ့နော်အဲ့တော့ကုသိုလ်လို့ဘာလို့ခေါ်တာလဲဆိုရင်ကုသိုလ်လို့ခေါ်ဖို့ပြောနေရနော်ကုသိုလ်လို့ခေါ်လို့ရှိရင်ဘာတွေပါသွားလဲကာမဝဆကုသိုလ်လည်းပါတယ်ရူပဝဆကုသိုလ်လည်းပါတယ်အရူပဝဆကုသိုလ်လည်းပါတယ်လောကုတ္တရာကုသိုလ်လည်းပါတယ်နော်အဲ့ဒါကုသိုလ်လို့ဘာလို့ခေါ်တာလဲဆိုရင်အပြစ်မရှိဘူးနံပါတ်1နံပါတ်2ကောင်းကျိုးကိုပေးတယ်နော်အဲ့ဒီဟာတွေရဲ့အချက်တွေနဲ့ညီလို့ရှိရင်ကုသိုလ်လို့ခေါ်တယ်နောက်ထပ်လာမယ်ကုသိုလ်တွေကလည်းဘာကြောင့်ကုသိုလ်လို့ခေါ်လဲဆိုရင်ကာမဝဆကုသိုလ်တွေကနော်လောဘဒေါသမောဟဆိုအဲ့ဒါတွေကိုတုံ့လှုပ်စေတာကိလေသာတွေကိုတုံ့လှုပ်စေတာနောက်တော့ဟာနံပါတ်2ဖြစ်တယ်မဟာဂုတ်ကုသိုလ်တွေကနော်ရူပအရူပဆိုတဲ့ကုသိုလ်တွေကဘာလို့လုပ်လဲနော်တုံ့လှုပ်လောင်မြိုက်စေတယ်ဖြတ်စည်းတယ်နော်အောက်ကဟိုဟာကတော့မတ်တွေကတော့လုံးဝအမြင့်ကနေနှုတ်ပြီးအကျွမ်းမဲ့ဖြတ်စည်းပလိုက်တယ်အကျွမ်းမဲ့လုံးဝဖြတ်စည်းပလိုက်တယ်နော်အဲ့ဒါကြောင့်မလို့ကုသိုလ်မြည်တဲ့အကြောင်းရယ်ကုသိုလ်ရဲ့လက္ခဏာတွေနော်အဲ့တော့ဒါလေးတွေကိုကြည့်ပြီးတော့နော်ကိုယ့်ရဲ့နေ့စဉ်ဘဝလေးကိုဆွဲခေါ်နိုင်အောင်ကြိုးစားကြရမှာပေါ့နော်ကဲဒီနေ့တော့ဒီလောက်နဲ့